မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့စက်တဘာလ26ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတို16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေတင်းမှာတော့စစ်ကောင်စီတပ်တွေဟာချင်းတွင်းမြစ်ကမ်းမှာရှိတဲ့ရွာတွေကိုလက်နက်ကြီးနဲ့ရန်တမ်းပစ်ခတ်နေတာကြောင့်ဘုံကြီးကျောင်းနဲ့နေအိမ်ဆက်နှလုံးထိမှန်ပျက်စီးခဲ့ပါတယ်။ရှမ်းမြောက်နန်းဖက်ကမှာတော့စစ်ကောင်စီတပ်နဲ့တအန်းတပ်မတို့ကြားတိုက်ပွဲတွေကြောင့်ဈေးတွေနဲ့စတင်ကျောင်းတွေအလုံးပိတ်ထားရပါတယ်။သတင်းလွှာတွေတင်းမှာတော့စစ်ကောင်စီကဂရီနီကိုအင်အားအလုံးရင်နဲ့ပြင်းပြင်းထန်ထန်ထိုးစစ်ဆင်တိုက်ခိုက်နေတဲ့အပေါ်ဂရီနီအမျိုးသားများကကွယ်ရေးတပ် KNDF ကဘယ်လိုမျိုးသုံးသပ်ထားပါသလဲဆိုတာနဲ့ဘယ်လိုအခြေအနေတွေကမွန်ပြည်နယ်ထဲမှာရှိတဲ့ဝင်းမြူရေးလုပ်ငန်းအများစုကိုရပ်ဆိုင်းသွားစီတာလဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။စစ်ကောင်စီတပ်ဟာချင်းတွင်းမြစ်ကမ်းမှာရှိတဲ့ကျေးရွာတွေကိုလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်နေတာကြောင့်ဘုံကြီးကျောင်းနဲ့နေအိမ်စစ်နှလုံးထိမှန်ပျက်စီးခဲ့ပြီးမိန်းကလေးတဦးတန်ရန်ရရှိသွားပါတယ်။ချင်းတွင်းမြစ်ကျောင်းကိုအသုံးပြုပြီးစစ်လက်နက်ရိတ်ခါတင်ပို့နေတဲ့စစ်ကောင်စီတပ်နဲ့ကာကွယ်ရေးတပ်တွေမြစ်ကမ်းတလျှောက်မှာမကြာခဏတိုက်ပွဲဖြစ်ပွားနေပါတယ်။မနေ့ကလည်းမင်းကင်းမြို့နယ်ပန်းဆက်ပြူရွာကနေစုံစင်းလာတဲ့စစ်တင်ပေါ်နစီကိုကာကွယ်ရေးတပ်တွေပူးပေါင်းပြီးတိုက်ခိုက်ခဲ့လို့စစ်ကောင်စီတပ်ဘက်ကလည်းစစ်တင်ပေါ်ပေါ်ကနေလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်ခဲ့ပါတယ်။လက်နက်ကြီးကြောင့်ချင်းတွင်းမြစ်ကမ်းနဘေးမှာရှိတဲ့ငပြက်ကျေးရွာကဘုံကြီးကျောင်းနဲ့နေအိမ်ဆယ်လုံးထိမှန်ပျက်စီးခဲ့ရပြီးတော့မှုညောကျေးရွာကနေအိမ်နှလုံးနဲ့အသက်20အရွယ်မိန်းကလေးတဦးလက်နက်ကြီးကြီးစထိမှန်တန်ရာရရှိခဲ့ပါတယ်။စစ်ကောင်စီတပ်တွေဟာပြီးခဲ့တဲ့ဩဂုတ်လ9ရက်နေ့ကစပြီးတော့မုံရွာအလုံးမင်းတောင်စစ်ကမ်းကနေစစ်တင်ပေါ်တွေအပါအဝင်ရိတ်ခါတင်ဆောင်လာတဲ့တင်ပေါ်ဆက်3စီးနဲ့ချင်းတွင်းမြစ်ကျောင်းအတိုင်းဆန်တက်ခဲ့တာဖြစ်ပြီးလက်ရှိမှာတော့ဟ ோம் လင်းမြုပ်နယ်မှာတင်ပေါ်ဆိုက်ကထားတာဖြစ်ပါတယ်စစ်တင်ပေါ်တွေတက်လာတဲ့မြေပြင်တပ်တွေကတင်ပေါ်လုံခြုံရေးယူပေးဖို့အင်အားအလုံးကြီးနဲ့စစ်ကျောင်းထိုးနေလို့ဒေသခံတွေထွက်ပြေးနေကြရတယ်လို့သိရပါတယ်ရှမ်းမြောက်နန်းဖက်ကကျေးရွာမှာရှမ်းမြောက်နန်းဖက်ကမှာတော့စစ်တပ်နဲ့တန်းအမျိုးသားလွတ်မြောက်ရေးတပ်မတော် TNLA တပ်တို့အကြားရှမ်းမြောက်နန်းဖက်ကမှာတော့စစ်တပ်နဲ့တဟန်းအမျိုးသားလူမျိုးရေးတပ်မတော် TNLA တပ်တို့အကြားလက်နက်ကြီးနဲ့အပြန်အလှန်ပစ်ခတ်နေလို့စာသင်ကျောင်းတွေနဲ့ဈေးတွေအားလုံးပိတ်ထားပြီးလုံခြုံရေးအတွက်ပါစိုးရိမ်နေရတယ်လို့ဒေသခံတွေကပြောပါတယ်။ဒီမနက်7နာရီလောက်မှာတော့နန်းဖက်ကမှာအထိုင်ချထားတဲ့စစ်ကောင်စီရဲ့ခလာရ113တပ်စခန်းထဲကို TNLA ဘက်ကလက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်ခဲ့ပြီးတဲ့နောက်စစ်တပ်ဘက်ကနေလည်းလက်နက်ကြီးတွေနဲ့တံပြန်ပစ်ခတ်တိုက်ခိုက်နေတယ်လို့နန်းဖက်ကကဒေသခံအမျိုးသားတယောက်ကပြောပါတယ်။TNLA ဘက်ကနန်းဖက်ကရွာတဲ့ကိုဝင်ရောက်လာတယ်လို့စစ်တပ်ဘက်ကလည်းလက်နက်ကြီးတွေနဲ့ပစ်ခတ်နေသေးတာကြောင့်ကလေးတွေစတင်နေရကနေချက်ချင်းကြောင်းပိတ်လိုက်ရတယ်လို့ဆိုပါတယ်။မွန်းလတနိုင်လောက်အထိစစ်တပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြောင့်ထိခိုက်မှုတချို့ရှိခဲ့ပေမဲ့ကြီးမားတဲ့ပျက်စီးမှုတွေတော့မရှိသေးဘူးလို့ဒေသခံတွေကပြောပါတယ်။နန်းဖက်ကနဲ့နမ်းအုံကြားမှာခုံမုံနန်းဖက်ကနဲ့နမ်းအုံကြားခုံမုံရွာအနီးမှာတော့တပ်စခန်းတွေချထားပြီးနေရာယူထားတဲ့ TNLA တပ်နဲ့စစ်တပ်တို့အကြပြီးခဲ့တဲ့အပတ်ကလေးကစည်ရည်တင်းမှနေကြတာလည်းဖြစ်ပါတယ်။ချင်းမြင့်နဲ့တောင်ပိုင်းမင်းတပ်မြေဝင်နားမှာဒီမနက်ပိုင်းကနေမိုင်းနေမီလို့အမျိုးသားတဦးသေဆုံးသွားပြီးအမျိုးသမီးတဦးထိခိုက်ဒဏ်ရာရှိပါတယ်။မင်းတပ်မြေနယ်ဦးဝမသူမောင်ပန်းချန်နားမှာတောင်ရသွားတဲ့အသက်ကြီးဦးလေးတဦးမိုင်းနေမီလို့သေဆုံးသွားတာဖြစ်ပြီးသေဆုံးသူနဲ့အတူသွားတဲ့အသက်ကြီးပန်းမျိုးသမီးတဦးကလည်းထိခိုက်ဒဏ်ရာရှိခဲ့တယ်လို့သိရပါတယ်။နေမီတဲ့မိုင်းဟာစစ်ကောင်စီတပ်ဖွဲ့ကထောင်ထားတဲ့မိုင်းတွေဖြစ်တယ်လို့ဒေသခံတွေကပြောနေကြပါတယ်။လက်ရှိမင်းတပ်မြေမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကအင်အားဖြစ်နေတယ်လို့သိရပြီးမင်းတပ်မြေခလျာ194ကနေလည်းစစ်ကောင်စီတပ်ဖွဲ့ဝင်တွေကလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်နေတယ်လို့ချင်းဒီဖန်ဖို့မင်းသားထုတ်ပြန်ချက်အရသိရပါတယ်စစ်ကောင်စီတိုက်ရဲလက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်ခဲ့လို့မင်းတပ်မျိုးတိုက်ရဲနှစ်ဖက်ကို၄ကြိမ်ရန်တမ်းပစ်ခတ်တိုက်ခိုက်ခဲ့တာဖြစ်ပြီးထိခိုက်ပျက်စီးမှုအခြေအနေကိုတော့မသိရသေးဘူးလို့သိရပါတယ်မြန်မာနဲ့ထိစပ်နေတဲ့နယ်စပ်တစ်လျှောက်ကီလိုမီတာ80ကိုအိန္ဒိယနိုင်ငံမဏိပူပြည်နယ်အစိုးရကခြံစည်းရိုးခတ်ဖို့ပြင်ဆင်နေပါတယ်။မဏိပူပြည်နယ်ဝန်ကြီးချုပ်အန်ဘီရန်စင်ကခြံစည်းရိုးခတ်မဲ့အစီအစဉ်ကိုနယ်စပ်လမ်းများအဖွဲ့ Border Routes Organization BRO
ပြည်နယ်တခြားအကြီးအကဲအရာရှိတွေနဲ့စက်တဘာလ24ရက်နေ့တနင်္ဂနွေနေ့ကတွေ့ဆုံတဲ့အချိန်မှာဆွေးနွေးခဲ့တယ်လို့ The Hindustan Times သတင်းစာကဖော်ပြပါတယ်။အခုလိုမျိုးစီစဉ်လာရတာဟာနယ်စပ်ဖြတ်ကျော်တရားမဝင်ဝင်ရောက်လာမှုနဲ့မူရင်းစေဝါမောက်ခိုကူးမှုတွေကိုတားဆီးထိန်းချုပ်နိုင်ဖို့ဖြစ်တယ်လို့မဏီပူပြည်ဝန်ကြီးချုပ်ကပြောပါတယ်။မဏီပူပြည်မှာပြီးခဲ့တဲ့မေလ3ရက်နေ့ကစလို့လူများစုကတဲ့လူမျိုးနဲ့လူနည်းစုကူကီချင်းအနွယ်တောင်တန်းသားတွေကြားမှာလူမျိုးရေးအတိကယုံဖြစ်ပွားနေစေဖြစ်ပါတယ်အဲ့ဒီအတိကယုံဟာမဏိပူပြည်နယ်ကိုမြန်မာနိုင်ငံကနေတရားမဝင်ဝင်ရောက်လာကြတဲ့သူတွေကြောင့်ဖြစ်တယ်လို့အိန္ဒိယပြည်ထရေးဝန်ကြီးနဲ့မဏိပူပြည်ဝန်ကြီးချုပ်တို့ကဆွဆွဲပြောဆိုခဲ့ကြပါတယ်ကချင်ပြည်နယ်ရွှေကူမြို့နောက်ဘက်ချမ်းကိုစစ်ကောင်စီတပ်စီရေလှောက်ရှားလာတဲ့အတွက်ထွက်ပြေးနေရတဲ့ဒေသခံတွေနေရမပြနိုင်သေးပဲတောတောင်တွေထဲမှာဆက်လက်တင်းရှောင်နေကြပါတယ်ပြီးခဲ့တဲ့စက်တင်ဘာ17ရက်နေ့ကရွှေကူမြို့အနောက်ဘက်ရေလဲနဲ့စင်တက်ကြီးရွာတွေကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေရောက်ရှိလာပြီးတော့အရက်သားတွေကိုဖမ်းဆီးတဲ့ပြည်နေရင်တွေကိုပါမီးရှို့ဖျက်ဆီးခဲ့ပါတယ်အဲ့ဒီစစ်ကောင်စီတပ်တွေကမနေ့ကအထိရွှေကူအနောက်ဘက်ကြီးရွာတွေမှာရှိနေသေးတယ်လို့ဒေသခံမျိုးတာတူက KNG ကိုပြောပါတယ်လက်ရှိရွှေကူမြို့ပေါ်ဘုံကြီးကျောင်းမှာအခြေချနေတဲ့အဲ့ဒီစစ်ကောင်စီတပ်ဟာစက်တင်ဘာ22ရက်နေ့မနေ့ပိုင်းကတကြိမ်25ရက်နေ့နေ့လယ်ပိုင်းတုန်းကတကြိမ်ရေလဲစင်တပ်ဘက်ကိုရေမော်တော်ယာဉ်တွေနဲ့ဝင်ရောက်လာပြီးစစ်ရေးလှုပ်ရှားခဲ့တဲ့တာကြောင့်တိရခန့်တွေနေရမပြနိုင်သေးပဲဖြစ်နေတာပါစစ်ကောင်စီတပ်ဟာစက်တင်ဘာ18ရက်နေ့ကရေလဲကျေးရွာထဲကအင်ချီ48လုံးနဲ့မိုးစစ်ကျေးရွာကအင်ချီ4လုံးကိုမီးရှို့ဖျက်ဆီးခဲ့ပါသေးတယ်ဒါကြောင့်စင်တပ်နဲ့ရေလဲတိရခန့်လူဦးရေ4000ကျော်ကလည်းထွက်ပြေးသိမ်းရှောင်နေရတယ်လို့ဆိုပါတယ်တပ်ပြင်စက်တင်ဘာ18ရက်နေ့စစ်ကြောင်းဝင်ရောက်လာတဲ့အချိန်ဖမ်းဆီးခံလိုက်ရတဲ့ရေလဲဒေသခံ20ကျော်နဲ့မိုးစစ်ကျေးရွာဒေသခံ10ဦးဒီကနေ့ထိပြန်လွတ်လာတဲ့အသင်းမကြားရသေးပဲအဆက်အသွယ်လည်းပြတ်တောက်နေတယ်လို့သိရပါတယ်တနင်္သာရီတိုင်းဒေသကြီးတနင်္သာရီမြို့နယ်အရှိမော်တုံကျေးရွာမှာစစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြောက်ပောက်ကွဲခဲ့တာကြောင့်အရသာပြည်သူတယောက်ဒေဆုံးခဲ့တယ်လို့ဒေသခံတွေကပြောပါတယ်တနင်္သာရီအခြေဆိုင်စစ်ကောင်စီအမှတ်306အမြောက်တပ်ကပြီးခဲ့တဲ့စက်တင်ဘာလ24ရက်နေ့မနက်ပိုင်းမှာအရှိမော်တုံကျေးရွာတဲကိုတိုက်ပွဲမရှိဘဲလက်နက်ကြီး10လုံးလောက်ရည်ရွယ်ချက်ရှိရှိပစ်ခတ်ခဲ့ပါတယ်စစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြောင့်ဒေသခံတွေရဲ့နေအိမ်နှလုံးထိခိုက်ပျက်စီးခဲ့တယ်လို့အသက်30အရွယ်ဒေသခံကိုတီငယ်ဆိုတဲ့သူဟာလည်းကြီးထိမှန်ပြီးတော့အခင်းဖြစ်တဲ့နေရာမှာပဲသေဆုံးသွားခဲ့ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းတွေကိုတင်ဆက်ပေးသွားမှာပါ။စစ်ကောင်စီတပ်ကဂရီနီပီနယ်ကိုအင်အားအလုံးအရင်နဲ့အပြင်းထန်ထိုးစစ်ဆင်တိုက်ခိုက်နေပါတယ်။ဒီလိုမျိုးတိုက်ခိုက်တာဟာဘလို့ရည်ရွယ်ချက်ရှိနေတာလဲ။ဂရီနီအမျိုးသားများကာကွယ်ရေးတပ် KNDF ကဘလို့မျိုးသုံးသပ်ထားပါသလဲဆိုတာကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေရတင်ဆက်ပေးထားပါတယ်။ဂရီနီပီနယ်ကိုစစ်ရေးအရအောင်နိုင်ခဲ့ရင်တခြားပြည်နယ်တွေရဲ့တိုက်ခိုက်မှုတွေဟာရပ်တန့်သွားနိုင်တယ်ဆိုတော့စစ်ရေးဗျူဟာအရချင်းချောက်တဲ့သဘောနဲ့စိတ်ကောင်စီတက်ကဂရီနီပြည်နယ်ကိုပြင်းပြင်းထန်ထန်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ KNDF ဒုစစ်ဦးစီးချုပ်မာဝီကပြောပါတယ်ဂရီနီလိုမျိုးကိုပြည်နိုင်လိုက်လို့ရှိရင်ခြားနေရာတွေပါတန့်သွားနိုင်တယ်ငြိမ်သွားနိုင်တယ်ဆိုရဲဟာလည်းရှိကောင်းရှိနိုင်တော့ဗောလေနော်ဆိုတော့တတီလေးပဲပြည်နယ်တတီလေးလူကြီးတွေနည်းနည်းလေးရတော့မှဒါသူတို့အများကြီးခုခံကာကွယ်နိုင်တယ်ဆိုရင်ခြားနေရာတွေကဘလောက်ဆိုရဲဟာမျိုးဒါသူတို့ဟိုရိတ်စာမီးတဲ့အတွက်ကြောင့်မလို့လေဒါစံပြအနေနဲ့ဖိပြမယ်ဖျက်ပြမယ်တက်ပြမယ်ဆိုတဲ့ဟာမျိုးလုပ်နေတဲ့ပုံမျိုးရှိတယ်လို့တော့ကျွန်တော်တို့သုံးသပ်ပါတယ်။လက်ရှိဂရီနီပြည်နယ်ထဲမှာစိတ်ကောင်စီတက်နဲ့ဂရီနီတော်လန်ရေးပူပေါင်းတက်တို့အကြားတိုက်ပွဲပြင်းထန်စွာဖြစ်ပွားနေပြီးတိုက်ပွဲအတွင်းစိတ်ကောင်စီတက်ကမြေပြင်ထိုးစစ်ဆင်တိုက်ခိုက်မှုတွေလက်နက်ကြီးပစ်ခတ်မှုတွေကိုပြင်းပြင်းထန်ထန်လှုပ်ဆောင်နေတယ်လို့ဆိုပါတယ်။မြေပြင်ထိုးစစ်ဆင်တိုက်ခိုက်မှုတွေလက်နက်ကြီးပစ်ခတ်မှုတွေအပြင်လေကြောင်းပစ်ခတ်မှုတွေကိုလည်းရက်သားပြည့်မဲ့စစ်ရေးပြည့်မဲ့မခွဲခြားပဲလှုပ်ဆောင်နေတယ်လို့ KNDF ဒုစစ်ဦးစီးချုပ်ကဆက်ပြောပါတယ်
ကျွန်တော်ထင်ကျင်းတဲ့အခြေအနေတွေအများကြီးတွေ့ရတာပြီးသူလူထုတွေနေတဲ့နေရာတွေဆစ်ဆောင်နေတဲ့နေရာတွေပဲဖြစ်တယ်ပေါ့လေနော်ဟိုတနေ့အောင်ဆိုလဲဒါရွာရွာရဲ့ဘလုံးကွင်းထဲကိုကျဲချတဲ့ဟာမျိုးပေါ့လေနော်ဆိုတော့အဲ့လိုမျိုးတွေတော့ကျွန်တော်လက်ရှိမှာရှိနေပါတယ်လက်ရှိစစ်ကောင်စီတက်က ကရနီပြည်နယ်ကိုအင်အားအလုံးရင်းနဲ့ထိုးစစ်ဆင်တိုက်ခိုက်တဲ့အတွက်ကရနီပြည်နယ်တစ်ခုလုံးမှာတိုက်ပွဲပြင်းထန်နေတယ်လို့ KNDF ကဆိုပါတယ်စစ်တပ်ကအာဏာသိမ်းပြီးနောက်ကရနီပြည်နယ်ထဲမှာစစ်တပ်နဲ့ကရနီလက်နက်ကင်တော်လန်ရေးအင်အားစုတွေကြားတိုက်ပွဲတွေပြင်းထန်ထန်ဖြစ်ပွားလာခဲ့ပြီးတော်လန်ရေးအင်အားစုတွေကစစ်ကောင်စီရဲ့တပ်စခန်းတွေကိုတိုက်ခိုက်သိမ်းပိုက်လာနိုင်ခဲ့ပ
ဆက်သုံးခုနှစ်မှာပို့ပြီးလှုပ်ဆောင်လာတယ်လို့ KNDF ကပြောပါတယ်အနာသိန်းနှစ်နှစ်ခွဲကျော်ကာလအတွင်းဆက်လက်ရပ်တည်ဖို့ခက်ခဲလာတာကြောင့်မွန်ပြည်နယ်အတွင်းမှာရှိတဲ့မွေးမြူရေးလုပ်ငန်းရှင်တွေဟာလုပ်ငန်းကိုအပီးတိုင်းဆွတ်လွတ်လာတာတွေများလာတယ်လို့တန်လွင် Time ကိုပြောကြပါတယ်။အသေးစိတ်ကိုတော့မင်းဟန်တလမုံကတင်ဆက်ပေးထားပါတယ်။မွေးမြူရေးလုပ်ငန်းတွေဟာပြည်ပမှာတင်တွင်းနေတဲ့အစားနဲ့ဆေးဝါးတွေအပါအဝင်သွင်းအားစုကုန်ပစ္စည်းဈေးနှုန်းတွေ၃ဆကျော်မြင့်တက်နေတာဈေးကွက်အတွင်းအယောင်းဝယ်နေပါတာအပြင်တစ်ဖက်နိုင်ငံတွေကတရားဝင်အေးခဲအသားတွေဝင်ရောက်လာတာကြောင့်အရှုံးပေါ်ပြီးလုပ်ငန်းတွေကိုဆွတ်လွတ်လာကြတာပါ။မွေးမြူရေးလုပ်ငန်းရှင်တအူကတော့မွေးမြူရေးလုပ်ငန်းတွေအရှုံးပေါ်နေတာကြောင့်အခု3လအတွင်းမှာပဲပြည်နယ်အတွင်းရှိကျပ်မွေးမြူရေးလုပ်ငန်း80ခန်းလုံးနီးပါးနဲ့ဝက်မွေးမြူရေးလုပ်ငန်း50ခန်းလုံးကျော်လုပ်ငန်းညှိနှိုင်းလာတယ်လို့ပြောဆိုပါတယ်။လက်လောဆယ်မှာတော့မွေးမြူရေးသမားတွေအတွက်ဆက်ဆဲပေါ်တာအားကြီးကိုကျင်းနှံကြတဲ့ရောက်တဲ့ကာလတစ်ခုပေါ့။မွေးမြူထုတ်လုပ်စရေးညှိနှိုင်းလာပြီးတော့ခင်အားစုတွေအတမောမြင့်ပြီးတော့ပြန်ပြီးတော့ထုတ်လုပ်ရအောင်ကြားလို့ရတဲ့ကုန်ကြတော့ဈေးနှိပ်တာပေါ့။နှိပ်ဆိုမွန်းရင်တမားတော့သူကရက်တီပေါ်နည်းနည်းဖြတ်လာတာပေါ့။အခုအနေထားကတော့တော်ကြီးကိုဖက်ခက်ခဲခဲဖြစ်သွားပြီပေါ့။ညများမွေးညများရှောင်းမယ်ဆိုတော့အနေသားတီကိုအခုလက်ရှိမှာတော့အဲ့ဒီလိုအခြေအနေလို့ရှောင်းနေတာပေါ့လေ။အခုဒီဒီတောင်းလမ်းထဲမှာခြုံပြလိုက်ရင်တော့မွေးမြူရေးကတော့သူကအရောက်တက်ကိုတွားတယ်။တော်တော်များများတော့ဒီ80ရာခိုင်နှုန်းလောက်တီကိုအသာသာကျက်ပေါ့။ဥစားချက်မွေးမြူရေးကတော့80ရာခိုင်နှုန်းအထက်ကိုသူကရှတ်သွားတာပေါ့လေ။ဘဝမွေးမြူရေးဆိုလည်းပဲ50ရာခိုင်နှုန်းလောက်တော့လျှော့သွားပြီပေါ့။လက်ရှိလောက်ကင်နေတဲ့မွေးမြူရေးလုပ်ငန်းတွေကလည်းသွင်းအားစုကုန်ကျစရိတ်ကြီးမြင့်နေတာကြောင့်အရေအတွက်လျှော့ချပြီးမွေးမြူလာကြသလိုလုပ်ငန်းတိုးချဲ့တာတွေလုပ်ငန်းအထက်လောက်ကင်တာတွေလည်းမရှိတော့ဘူးလို့သူကဆက်ပြောပါတယ်။မွေးမြူရေးလုပ်ငန်းရှင်တအူးကလည်းပြည်ပကနေအေးခဲအသားတွေနေ့စဉ်နဲ့အမျှဝင်ရောက်နေတာသွင်းအားစုကုန်ပစ္စည်းဈေးနှုန်းတွေအဆမတန်မြင့်တက်လာမှုကြောင့်တော့ချေမကတော့တဲ့အတွက်လုပ်ငန်းတွေကိုအပြည့်အစုံခွန်လာကြတာလို့ပြောပါတယ်။မွေးမြူရေးကဏ္ဍမှာတော့အခုလောလောဆယ်ကတော့တိတ်တော့လည်းမကြအောင်ပေါ့ကွယ်တယ်။အစာသေးတွေတော့တတ်တယ်အဲ့ဒါလေးပေါ့။ဘွက်တွေလည်းဟိုမွေးမြူရေးပဲချင်လို့လည်းကြားလို့ချင်မှလည်းမကြအောင်ပေါ့နော်။ဒါပေမဲ့အစာသေးတွေတော့တတ်တော့တိတ်မကြအောင်လို့တော့ပြောကြတယ်။ဟိုပြောမှဆိုရင်အရှုံးမဲ့တော့သွားတယ်ပေါ့အခု။တန်းနေမရှိတဲ့ခါကျတော့ဒီမျိုးအသားငါးတွေကတိတ်ပြီးတော့အရောင်မတွေ့ဘူး။နောက်ပြီးတော့ဟိုတခြားဘက်ကဝင်တဲ့ကြက်တွေတော့ပုံများတယ်ပေါ့အဲ့လိုမျိုးတွေလည်းရှိတယ်။ထိုင်းကဝင်လာတဲ့ဘာညာအဲ့လိုမျိုးတွေကဈေးပေါ်ပေါ်နဲ့အဲ့လိုမျိုးတွေတော့ရှိတယ်။အပြင်ကြက်ကိုရဲ့ပြင်းတဲ့ကြက်တွေကိုအဓိကမဖြုံးမြင်ဘူး။အကိုလည်းပြောမဆိုဟိုဒီတောင်ကြီးဘက်ကကြက်ဝင်လာလို့အဲ့လိုမျိုးတွေတော်တော်ယူတာအဲ့လိုမျိုးတွေကြောင့်ကိုမြေဘက်ကကြက်တွေအဈေးကျတာပေါ့အဲ့လိုတွေဖြစ်တာ။ဒါပေမဲ့အခုကတော့တော်တော်တော့ရှော့လိုက်ကြတာပေါ့နော်ပြောမဆိုညီမလည်းအစာဖို့ရေတိတ်မတတ်နိုင်လို့ကိုဘက်ကတော့မတောက်ခံနိုင်ဘူးအကိုရဲ့ပြောမဆိုရင်တော့မွေးမြူရေးလုပ်ငန်းတွေကိုဆွံ့လွတ်လိုက်တာကြောင့်တနင်္လာနေ့ပိုင်းမွေးမြူသူတွေမရှိတော့တဲ့အတွက်မွေးမြူရေးချွမ်းကျင်လုပ်သားတွေလည်းအလုပ်လက်မဲ့ဖြစ်မှုတော့တိတိတသာမြင့်တက်လာတယ်လို့မွေးမြူရေးလုပ်ငန်းရှင်တွေကပြောပါတယ်။မွန်ပြည်နယ်မှာတော့မွေးမြူရေးလုပ်ငန်းအနေနဲ့ကြက်ဝက်ဘဲနဲ့ငါးမွေးမြူရေးလုပ်ငန်းတွေကိုအများဆုံးလုပ်ကင်ကြပြီးစိတ်နွားနဲ့ငုံမွေးမြူရေးလုပ်ငန်းတွေကိုတော့တနင်္လာနေ့ပိုင်းမွေးမြူကြတာရှိနေပါတယ်။ဒါပေမဲ့မွေးမြူရေးကဏ္ဍဟာအာဏာသိမ်းကာလအတွင်းမြန်မာငွေတန်ဖိုးကျဆင်းပြီးသွင်းအားစုကုန်ပစ္စည်းဈေးနှုန်းတွေအဆမတန်ကြီးမြင့်နေတာပြည်ပကနေတရားဝင်ဝင်ရောက်လာတဲ့မွေးမြူရေးထုတ်ကုန်တွေကိုဈေးကွက်မရှိနိုင်တာကြောင့်လုပ်ငန်းတွေအပြည့်အစုံဆွံ့လွတ်ရတော့မယ့်အခြေအနေနဲ့ကြုံတွေ့နေရပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်